Chang Dong Ya, Ngaje Dong Gu, Udiya Vazu Lagweni, Udiya Vazu Lagweni Mahoja Mitiyaga, Hidubi Sidiya, Hidubi Sura, Briga Dongo Ndo Duen, Viduma Briga Duen, Pare, Isidiya, Viduma Briga Teale, Viduma Kondajan Ndo Duen, Patanjane Ma Pare, Isidiya,Tajamolo, a bit of Maya, a day bay, but tie a day bay, Lila, a dojo, or Java man. A bit of Mazura, a biga devo, Tamaga devo. A biga, 2K do, Dodan Bali, Dodan Diado, 2K Lumiado, Tamaga dia. Dodan Diado, Dodan Dinado, Horeca, Kananga Bagula, the Zidida.Irena de Senda Baule de Zedida, Tadisechi Baule de Zedida, Richard Mobagule de Zedida. Isa Liva, the Dibrandia Liva, Hore Kamale de Zedida, Vibamido, Hojavare. Vima did another Yolareka, Kananga Baule, a Jedwe. Arena de Senda Baule, a Jedwe, Tadisechi Baule, a Jedwe, Richard Mobagule, a Jedwe.This Ali Bowl, a Jedwin, the Divine Ali Bowl, a Jedwin. We bam, Hojaro, Murejaja, Dodan Bali, Dodan Diaro, two girl Lumiade, Diaro, Bidma Diaro, Bidma Dina, Dodam Yate, Tu Chaje, Chaje.Om ye bidhama Taudam yate Tuchya je Om ye bidhama Taudam yate Tuchya je Hoja romure dhaja Bidhama re Patam re dhive Pagare hitana.Patam, re, dibe. Pagare hi tana, patana. Pagare tu biaja do chia do pin. Bodam chido, tana, jang di. Patana tu biaja do chia do pin. Chido jiao. A jiao a mu mu du. Hojaro mu re.Jiangu, Batanjian, a jiang, a mu mu da la, lusro. Mobabu, a jedwin, I'm here. A jiang, a mu mu di jiang. A jo, a mu mu di, chipo bongo. A jiang, a jo, sits up, tru jia ya. Hoja ya, jiang, chit, a jo, Batanjian. Hora, Batami. Hora, Batami. Jiang, jo, mia, zwa.Sesaka Hora Patami Jangju Sesabido Hore Niyama Tipa Nijaja Tipa Nki Aka Yaularia Tipa Nijaja Lila Jinabuguri Nyakapaye Tiyarorigo Tipa Nijaja Lila Jine Solosi Patanjango Dingbareအကြောင်းကျိုးဆက်ဆက်ပုံတွေမျိုးစုံပါပဲရုပ်အကြောင်းကြောင့်နာအကျိုးတရားတွေနာအကြောင်းကြောင့်ရုပ်အကျိုးတရားတွေယုံနာနာပါကြောင့်နာအကျိုးတရားတွေရုပ်အကျိုးတရားတွေစသည်ဖြင့်အကြောင်းကျိုးဆက်ဆက်ပုံကတော့အပြည့်စုံပါပဲခုခေတ်ကသိပ္ပံခေတ်ဖြစ်တဲ့အတွက်ကြောင့်အကြောင်းကျိုးဆက်ဆက်ပြီးတော့ရုပ်တရားနာတရားတွေထုတ်ဖော်ပြနိုင်မှယုံကြည်ကြတယ်အားကိုးကြတယ်ခုအိပ်ပံဆရာများကကျောင်းကျိုးဆက်ဆံပြီးရှာဖွေလို့ယုတ်တရားရဲ့ဖြစ်မှုပြမှုတွေတင်းတင်းရှားရှားသိသွားကြပြီတဲ့တစ္ဆကအတွင်းမှာယုတ်တရားတွေဟာကရေတတိန်တော်ဖြစ်ပြပြီးချုပ်ပြသွားကြတယ်လို့သူမြင်ကြတယ်ညဆွာဖျားမြင်ခဲ့တာကတော့လွန်ခဲ့တဲ့2500ကျော်ကမြင်ခဲ့ပြီ။သိပ္ပံဆရာကြီး
เอ่อดิเตียรพุทธเตียรหม่ำกันเนี่ยจ้าตีละพุทธเตียรอยู่ยงจีอากูจ้าดินานเนี่ยผิดบ่ผิดบ่เจ้าจูสัจจะพี่รอผิดบ่ผิดบ่บ่ตะบันเสียดิเสียพุทธไม่ช่วยจ้าดิกูเสียรอเสียนี่จ้าดิช่วยด้วยเนาะตาตนารออย่าปู่ตู้เตตั้วมาเว้ยยัสวาพะย่ะก็รอนาจองเตียรดิสัจจะพี่บ่ผิดบ่กู ทีนี้เช้าจะลงกันเลยอันนี้นะทำง่ายๆเลยที่เขาบีบจะใช้กันด้วยมานั่นเดียร์ดิกระเดียดเต็งจ่อชิบิโร่ชุบเยอะด้วยเลยที่บ้านเสียอะไรคุณก็เสียพุ่งลงมีอะไรเดี๋ยวเสียรู้เสียนี่จ้ะเสียรู้ด้วยด้วยนะพูดอะไรดิปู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 
ပထမကြကြတရားတော်တွေသိရအောင်လေ့လာခြင်းနဲ့ဆိုလို့ရှိတော့ပထမကျမ်းကိုလေ့လာရမယ်တဲ့အပြည့်စုံဆုံးပါပဲတဲ့ပထမနာဆိုတဲ့ပထမဆိုတဲ့အဓိပ္ပာယ်လေးလေအတင်းအတင်းပြည့်စုံသွားပါပြီဟေတုပစ္စည်းကိုဟောပါတော့မယ်ပစ္စည်းကနေဒီတာပါရိတော်လာဟေတုပစ္စည်းကိုဟောကြပါမယ် เหตุปิสิโยติเหตุเหตุตัณโยทุกขานันธมานังตันตมุฏฐานานิสสารูปานังเหตุปิสิณปิสิโยเหตุปิสิโยติเหตุปิสิหุติกาเหตุให้ 6 ခုနှစ်ဆယ်တပါးမောမူရနေမောအကျင်သောစတိတွေ့ပညာသ၅၂ပါးငါးစင်နှစ်ပါးတို့အားလကောင်းတန်တမုဋ္ဌာနနာထိုခိနေရှင်ကုန်သောစိတ်စတိတ်လင်းဖြစ်ကြောင်းရှိကုန်သောရူပနိစ္စာအိစေရဇာယောအိပရိသန္တိကမ္မဇယောတို့အားလကောင်းဟေတုပစ္စယနာဟေတုပစ္စယာတတိဖြင့်ပစ္စယောဥပါကာရကော ဤသို့ပြုသည်ဟောတိဖြစ်ဤသို့ဤသို့ဘဂဝါမြတ်စွာဘုရားသည်ဩဇာကရုဏာရှိစွာပညာအားဖြင့်ဟောကြားတော်မူခဲ့ပါပေသည်ဟေ၆ပါးကအကြောင်းတရားပစ္စည်းတရား ဟိတ်၆ပါးနဲ့ရှင်တဲ့သိစေဧကာတတိ87ပါးမောမူရနေမောအကျင်သောစတိတွေ့ပညာသ၅၂ပါးသိစေတရားယောသိပတိတဏိကမ္မစာယောတရားတော်ပစ္စယုတ်ပံတရားအကျိုးတရားတာမြုတ်တဲ့ခန္ဓာနဲ့စတိစာယောသိစေတရားယောသိပတိတဏိကမ္မစာယောတရားအကျိုးပစ္စယုတ်ပံတရားဟိတ်၆ပါးဒီမှာသိထားဖို့ လိုရင်းပါပဲဟိတ်၆ပါးလောဘဟိတ်ဒေါသဟိတ်မောဟဟိတ်မကောင်းတဲ့ဟိတ်က၃ပါးအကုသိုလ်ဟိတ်က၃ပါးအလောဘဟိတ်အာဒေါသဟိတ်အမောဟဟိတ်ကောင်းတဲ့ဟိတ်က၃ပါးကုသိုလ်ဟိတ်က၃ပါးပေါင်း၆ပါးအဲ့ဒီဟိတ်၆ပါးဟာမိမိတို့တဏ္ဍာမှာရှိနေတဲ့ တံပြုတ်တဲ့ခန္ဓာလိုခေါ်တဲ့စိတ်စေတသိက်တွေစိတ္တဇယုတ်ခေါ်တဲ့အဲ့ဒီစိတ္တဇယုတ်အဲ့ဒီတဏ္ဍာကံဇယုတ်တွေယုတ်တွေကိုလည်းကျေးဇူးပြုနေတယ်ယုတ်နာနှစ်ပါးလုံးကိုပဲကျေးဇူးပြုနေတယ်တဲ့မကောင်းတဲ့ဟိတ်သုံးပါးကကျေးဇူးပြုတဲ့အခါစိတ်စေတသိက်တွေလည်းမကောင်းတော့ဘူးမကြည်လင်တော့ဘူးသိညစ်သိဆိုးတွေဖြစ်လာကြတယ်ယုတ်တရားလည်းမကြည်လင်တော့မတန့်ရှင်းတော့ဘူး ယုတ်တိလည်းညှဉ်းနှွမ်းသွားကြတယ်တဲ့ကောင်းတဲ့ဟိတ်သုံးပါးကကျေးဇူးပြုတဲ့အခါစိတ်တွေလည်းကြည်လင်ယုတ်တိလည်းကြည်လင်စိတ်စေတသိက်တွေလည်းကြည်လင်ယုတ်တိလည်းကြည်လင်ပြီးတော့ကုသိုလ်တရားတွေတိုးပွားဖြစ်လာကြတယ်တဲ့မကောင်းတဲ့ဟိတ်က၃ပါးကောင်းတဲ့ဟိတ်က၃ပါးကျန်ကန်နေမှာတော့ ဤပင်က ရေ သောင်းမြင့်တဲ့ တူတယ်လို့ဥပမာပြရပါတယ်။
ยีดาวมีก้าวเนี่ยเตบินปูรุอนารุไม่ใช่เตบินจีทวานาราบาเวยีดาวมีไม่ก้าวเนี่ยเตบินยีดาวมีมาปูรีส่วนนี้เลยอนาสารีสิ่งนี้เลยสโลจินดีเตบินยามจีทวานาโนเดฟีบีสโยดวาราบาเวเอ็ดลูบาเวเนี่ยเจ้าหน้าบิดามีตานามาใช่เนี่ยก้าวเนี่ยเฮยมาก้าวเนี่ยเฮยจีจูบิโก ผู้ที่อ่านนั่นเองใครต้องรู้มีรู้ดานามาพินิจเฮี้ยชาวบ้านก็ฟังนี่ได้เฮี้ยชาวบ้านก็ทุรบกุเรียทุรบดานวารีดานามาพินิจาราบาเบเร่ผู้รู้เรื่องปกุเรียดานดังต่อจากบ้านปกุเรียดานดังแต่ก็ต่างปกุเรียดานามาเฮี้ยชาวบ้านลงมาเบเร่ มาเก้าเนี่ยฮิเล่ฮิไลเก้าเนี่ยฮิไลฮิไลบ่าวเนี่ยนางาบุกุดานามาโรโดดาเฮมิชิโร่เนี่ยโดบาเฮเนี่ยโมฮาเฮอาโลบาเฮอาโดดาเฮอาโมฮาโลเฮงาวาชิเนี่ยนางาโทรโดดาเมชิโร่โดดาเฮมิชิโร่ยานาบุกุยะดานามาโรอาโลบาอาโดดาอาโมฮาโทรเก้าเนี่ยเฮดงมาเมชิโร่เลยยาดาเฮดงมาเมชิโร่ ที่เฮ้ยชาวบ้านทุรบกุริดานามิมิโดดานามาสินิจาริอาวุโคนี่เลยใครดามารอมิโดยดานามาสินิเรสินิเรเฮ้ยชาวบ้านก็โหราเวลุนั่นลงด้วยมิโดนาลุสีนอบูโรทวบปาวบาริเอ็ดลูกเป็นนั่นลงด้วยมิโดนาจายาอ๋อเนี่ยโลบาเฮ้ยโลบาสุรา ตั้งแต่ดาลูจินดาดาโทดาสุราเมียทวดดาดาสิทุสิสุดาดาปิมาดาดาโมหาสุราตุยรุยวุติดาไม่เมราอาโลวาสุรามตัมเมตดาเมลูจินดาดาอาโทดาสุรามปิมาดาดาชันดาสีดาดาอาโมหาสุรามตุยมุยติดากังสวาติดา ที่ให้ชาวบ้านลงมาคุณยานาบิดามีดานามาสิ่งนี้เลยครูชินี้อะไรอภิยัยไม่เลยลวาโดดามุฮารีสิ่งนี้ลอยสิอาลวาอาโดดาอามุฮารีชิกุมีอารมณ์เลยอาลวาอาโดดาอามุฮารีสิ่งนี้ลอยสิเลยลวาโดดามุฮารีชิกุมีอารมณ์อภิยัยไม่เลยลวาโดดามุฮารีมาพี่เอา โลวาโทดามุฮารีอภิเดียวเลยตีทายอะไรอภิเดียดีมาไม่พี่เอากาเกลือเลยอะอาโลวาอาโดดาอามุฮารีจูดียาเลยตีทามาอาโลวาอาโดดาอามุฮารีมิลุดานามาปีโซนนั่นมีอภิสวงอาทุจายาเลยอภิเดียโลวาโดดามุฮารีอภิเดียมาตีทายเดียมาอุลาตีทายเดียเนอาโลวาอาโดดาอามุฮารีจูดียาเลยเว้ ที่ท่านเนี่ยเราว่าทว่ามหาเรียที่อันนั้นเป็นดามยาเยตันดามาอาวุธดีพี่อ๋อจิตวิญญาณตุเดตตาเอาเลยจิตวิญญาณตุสาคูเอาเลยจิตวิญญาณเดตตาตุสาคูตุรวาดามีเชื้อสีเอาเลยจิตวิญญาณเลยญาติเอาเลยจิตวิญญาณคนใดเอาเลยจิตวิญญาณจันนันตัวเสสุจิมังดับย่อเอาเลยจิตวิญญาณ เป็นเพียงเนื้อสกัดเลยยอบีเอาเลยจิตวิญญาณเอาไว้จะดูว่าสิ่งนี้ว่ามันจะยากตรงนี้มั้ยชูบุญยาจันทร์ดีเลยไปจะเอาเลยพิเศษยาบาระดูว่าเลยดีจีพิเศษเอาจันทร์ดีเลยทอดาเอาเลยพิเศษเลยไม่สาดีดีอยู่เลยอยู่มาดีเลยพิเศษเลยอากุตละมูละอากุโรพิเศษเลย ที่เราอะไรอะไรอะมิโดดานามาไม่พี่เอาตัวเองพี่ดีจุดเดียวเนี่ยตีใจอะอาลวาอาโดดาอามุฮาริอาโดมิโดดานามากูดูเรื่องพี่เอาจิตวิญญาณตัวแต่ไม่ได้เอาทุกสามคู่เอาตัวว่าตอนมีพี่สิ่งไหนเอาเลยยามาพี่เอาไหนเอาคงได้คงไม่ได้เอาไปพี่เนี่ยสกัดเลยไม่พี่เอาไหนไม่พี่เอาไหนเอาไปจ้าตัวว่าเรื่องที่เราใช้ก็เสียงใช้พี่เอาไม่จริงจริงเอา
ยาบาราตุรบาริเสียจองเปติจองโหมจันติยะอ๋อมิจฉาทิฏฐิอยู่แล้วอยู่มาดิไม่ใช่อ๋อหาโลภะอาโทสะอาโมหะโซ่เฮ้ยตรงมาก็จิตุปิฏฐิจิตุปิฏฐิถ้าก็อจินจุตีทาบ่บาเว่เด้หาโลภะอาโทสะอาโมหะดิอจูโกตีอะละโหสิโลภะโทสะอาโมหะดิอะปิกูแลตีอะ อภิกุลွယ်ๆเนี่ยไม่ตีหน่ายจ้ะอธารเสียริพ้นปะอธารอาโลภะอาโทสะอาโมหะดิอจุติยะดิอาโลโภธานะหิตุอาโลโภมโลจินตะตะอาโลภะดิธานะหิตุธานะหิจองดิธานะปิสงมุยาจองดิโหติภิอาโทโธอาโทสะดิติละหิตุติละเนี่ยปิสงมุยาจองดิโหติภิ อโมหะอโมหะติภาวนาเหตุภาวนานี่ปิสงมุยาจองดิโหติภิอิติอิโตอธารสิโยอธารสยาติตังโหนิติกังวามะตวยพ้นปะรอมูแก่บาปิตรีญาณปิตาเมยะตันธรรมะอโลภะ ဖြစ်နေပြီဆိုလို့ရှိရင်ဒါနနဲ့ပြည့်စုံတော့မယ်မလို့ခြင်းတော့မတတ်မဲ့တော့အလှူဒါနတွေမပြုကြပါဘူးလားအာလောဘဟာဒါနဖြစ်ခြင်းရဲ့အကြောင်းဒါနနဲ့ပြည့်စုံမှုရဲ့အကြောင်းအာလောဘကဒါနပြည့်စုံခြင်းရဲ့အကြောင်းဆိုတော့လောဘကမစ္စရိယဝန်တိုနှမျောတဲ့မလှူဒါနိုင်ခြင်းရဲ့အကြောင်းမလှူဒါနိုင်အောင် ဘုရားကြည်သူပြုတယ်လောဘကကြည်သူပြုတယ်လူတန်းနိုင်အောင်ဘုရားကြည်သူပြုလေအာထောသကသီလနဲ့ပြည့်စုံခြင်းအကြောင်းတဲ့အာထောသဆိုတာမေတ္တာမေတ္တာများတဲ့ပုဂ္ဂိုလ်တွေသူတို့ကချမ်းသာစီလိုတဲ့ပုဂ္ဂိုလ်တွေသီလတွေလုံခြုံနေသူတို့ကချမ်းသာစီခြင်းတဲ့ပုဂ္ဂိုလ်သူတို့ကအတက်ကိုတတ်မှတ်နိုင်မှာတော့မလားဩတတ်နိုင်သူတို့ကဆင်းရဲသွားတော့မယ်မတတ်တော့ဘူး ဘုရားကိုချမ်းသာစီလိုတဲ့ပုဂ္ဂိုလ်သူတို့ကပြည့်စီလေမခိုးနိုင်တော့ခိုးလိုက်ရင်သူတို့ကဆီဆင်းရဲကိုဆင်းရဲဖြစ်ကြတော့မယ်မခိုးနိုင်တော့ဘူးသီလလုံခြုံခြင်းရဲ့သီလပြည့်စုံခြင်းရဲ့အကြောင်းနဲ့အာဒေါသဆိုတာမေတ္တာပဲအာဒေါသမေတ္တာကသီလလုံခြုံခြင်းရဲ့အကြောင်းသီလနဲ့ပြည့်စုံခြင်းရဲ့အကြောင်းဆိုတော့သီလလုံခြုံအောင်ကျေးဇူးပြုတယ်ဆိုတော့ဒေါသကတော့သီလပြည့်ကြောင်းဒေါသကြီးတဲ့
ဒီလားပြကြောင်းနဲ့မကောင်းတဲ့ဟိကနဲ့ဉာဏပိတ္တမြောက်ကိုလေသူတို့ဖြစ်လာရင်ကျေးဇူးပြုတယ်ဒီလားဖြစ်အောင်ကျေးဇူးပြုတယ်ကောင်းတဲ့ဟိကတော့ဒီလားနဲ့ပြည့်စုံအောင်ကျေးဇူးပြုတယ်ဒီတော့ကောင်းတဲ့ဟိတ်ဒီညာမြတ်ဖြစ်ဖို့မလိုအပ်ပါဘူးလားဟုတ်အပ်တယ်အာမောဘာဝနာဟိတုအာမောအာမောဟာဒီဘာဝနာဟိတု ဘာဝနာကုသိုလ်နဲ့ပြည့်စုံခြင်းအကြောင်းတရားအထုတ်နိုင်ခြင်းရဲ့ဘာဝနာကုသိုလ်နဲ့ပြည့်စုံခြင်းအကြောင်းဆိုတော့မောဟကအာမထုတ်နိုင်ခြင်းအကြောင်းတွေ့တွေ့ဝီဝီမောဟကြီးတဲ့ပုဂ္ဂိုလ်များတရားကိုအာမထုတ်နိုင်တော့ဉာဏ်တုံးရအောင်အာမောဟဆိုတာဉာဏ်ပညာဘာဝနာဆိုတာဉာဏ်ပညာအရာဘာဝနာအရာမှာမွေးလျော်နိုင်တဲ့ပုဂ္ဂိုလ်ကသူ့မှာဉာဏ်ပညာနဲ့ပြည့်စုံလို့မွေးလျော်နိုင်ဘူး ဘာဝနာတရားကိုအားကိုမထုတ်နိုင်ဘူးဆိုတာသူ့မှာဉာဏ်တုံးလို့မောဟတွေများနေလို့ဒိဋ္ဌိ၆ပါးကကျေးဇူးပြုနေဖို့မထင်ရှားပါဘူးလားအာလောဘကဒါနနဲ့ပြည့်စုံအောင်ကျေးဇူးပြုတယ်လောဘကမထူနိုင်မတန်းနိုင်အောင်ကျေးဇူးပြုတယ်အာရောဒကသီလနဲ့ပြည့်စုံအောင်ကျေးဇူးပြုတယ်ဒေါသကသီလပြည့်အောင်ကျေးဇူးပြုတယ်အာမောဟကဘာဝနာကုသိုလ်နဲ့ပြည့်စုံအောင်ကျေးဇူးပြုတယ်မောဟကဘာဝနာတရားအားမထုတ်နိုင်အောင်
ဒီနေ့ဒါလေဆိုတော့တရားနာပိဋကဟံထရယတနာဖြစ်နေတတ်တယ်ရိမထားတဲ့မဟုတ်လားသဘာထောတာမဟုတ်ဘူးမြတ်မြတ်ပေးနိုင်အောင်မြတ်မြတ်ပေးနိုင်အောင်အာထုတ်တယ်မဟုတ်လားအာထုတ်တယ်အလောဘအဒေါသအမောဟအဒီမြို့ဒါနမှာပြည့်စုံလာအောင်အာထုတ်ရမယ်ဆိုတဲ့အဓိပ္ပာယ်ကြားတယ်ဒီတူပစ္စည်းအကျိုးတရားအကြောင်းတရားတွေသိထားရ
Jong dia, yên khám nó, dù dia đi dia đâu. Nào tha ra xa đi, xa lê, bê đô khung dia đi. A lô vi na, bê đi vi đi yê, na ho đi. A lô vi na, a lô ba phi, bê đi vi đi yê, bê đá bô nai. U ba ba đi phi, chín đi na ho đi mà phi. A đô đi na, ni đi yê. อาโทธินาอาโทธะอภิญนิริยเงยปิ၌อุปปัตติภิญชินทินาโหติมะภิอาโมหินาอาโมหะภิญตริษณายโณียันตริษามโย၌นิปัตติภิญชินทินาโหติมะภิอาโลภะกะปิฏฐะภูมะมะภิญနိုင်ခြင်းအကြောင်းအာโทธะကငရေမှာမဖြစ်ရခြင်းအကြောင်းအာမောဟကတရိษံမဖြစ်နိုင်ခြင်းအကြောင်းဆိုတော့ လောဘကတော့ပြိတ္တာဖြစ်ခြင်းရဲ့အကြောင်းဆိုတာမထင်ရှားပါဘူးလားဒေါသကတော့ငရဲမှာဖြစ်ခြင်းရဲ့အကြောင်းမောဟကတော့တိဋ္ဌာန်ဖြစ်ခြင်းရဲ့အကြောင်းဟိတုပစ္စည်းကခြေစုပ်ပြုနေတာမထင်ရှားပါဘူးလားလောဘကြီးအားကြီးလို့ရှိရင်လောဘနဲ့တည်လို့ရှိရင်ဘာမှဖြစ်နိုင်ပါတဲ့ပြိတ္တာပြီမှာဖြစ်လိမ့်မယ်တဲ့ ဘုရားကျေးဇူးပြုတာဟေတုပစ္စည်းလောဘကကျေးဇူးပြုတာလောဘနှင့်သေထောသူတွေရောက်နေပြိတ္တာပြီလောဘနှင့်သေထောသူတွေရောက်နေပြိတ္တာပြီ ဒီလိုပစ္စည်းလောဘကနေကျေးဇူးပြုတာဘယ်ရောက်သွားပါလဲမိတာပြီကျေးဇူးပြုမယ်အာလောဘနှင့်သေထောသူတွေရောက်နေလူနှပ်ပြီအာလောဘနှင့်သေထောသူတွေရောက်နေလူနှပ်ပြီအာလောဘနှင့်သေထောသူတွေရောက်နေလူနှပ်ပြီအာလောဘနှင့် အလောဘတိကဟိတ်ကဟိတုပစ္စည်းကကျေးဇူးပြုလိုက်တာလူပြိနတ်ပြီဗမာပြီတို့ရောက်သွားနိုင်တယ်လူနတ်ပြီဆိုတာဥပါလက္ခဏအနိဗ္ဗာန်ဗမာပြီလဲရောက်ကြတာပါပဲတဲ့သောတာနှင့်သေထောသူတွေရောက်နေငရဲ့ပြီသောတာနှင့်သေထောသူတွေ ရောက်နေငရဲ့ပြီဟေတုပစ္စည်းဒေါသကနေကျေးဇူးပြုတာဘယ်ရောက်သွားပါလဲငရဲ့ရောက်တယ်ပြီးတော့ဒေါသကင်းအောင်မနေသင့်ပါဘူးလားနေသင့်တယ်ပဲအာဒေါသနှင့်သေထောသူတွေရောက်နေလူနှပ်ပြီထောသူတွေ ยาวนี่หลุนัดพี่นี่ดุบิสิอาโทตะนี่จิตุลุปิณัตติปะมาพี่โตยောက်ตั้วနိုင်နေโมหะเนติโทตุฤยောက်นี่ตริษံพี่โมหะเนติโทตุฤยောက်นี่ตริษံพี่ မောဟအတူရောဟိတုပစ္စည်းကကျေးဇူးပြုလိုက်တာဘယ်ပြေရောက်သွားပါလဲအိဆန်နေတိဆန်နေဆိုတာတွေးပြီးဝေးတွေးပြီးဝေးဖြစ်တော့ကုသိုလ်ကောင်းမှုတယ်မဖြစ်နိုင်ကြတော့ဘူးလူပြေပြန်ရောက်ဖို့အလွန်ခေရင်သွားကြတာမောဟမိတို့တဏ္ဍာမှာကင်းနိုင်မြခင်အောင်အမ်းထုတ်တင်ပါဘူးလားမထုတ်တင်နဲ့တဲ့အာမောဟနဲ့သေ သောသူတွေရောက်နေနိဗ္ဗာန်ပြီအာမောဟနဲ့သေသောသူတွေရောက်နေနိဗ္ဗာန်ပြီအာမောဟဆိုတာပညာပညာညာနဲ့တည်သွားရင်အမြတ်ဆုံးအထွတ်ထိပ်အမြတ်ဆုံးအထွတ်ထိပ်အကျိုးကတော့နိဗ္ဗာန်ပြီ လူကြီးလဲရောက်နတ်ကြီးလဲရောက်မြမကြီးလဲရောက်တဲ့အမောဟနဲ့သိနိုင်ဖို့ပါတဲ့ရည်ကြီးတယ်။
อโมหะอถงวาทนาริปาภิแล้วลงกานี้มาอโมหะเนี่ยตีเนาะตู้เยปารมีอาหลิ่อตัวมิญญะมิญญะบ่มวะริยอกไหนมาโนเลยยอกตั้วไหนเนี่ยอโมหะปัญญาปัญญาเนี่ยตีผู้ยาเบติยาเนี่ยตียาอมัตติยาเนี่ยตีมามันนี่โหอุปาทานญาณนี่ไม่ขึ้นนี่บ่าวล่ะ อุปาทานญาณเนี่ยกวนลงยามเลยสมมุติเนาะอัตตตัญจาจาเว้ยบ่มบวชนี่ยောက်ตั้วมาบ่เว้ยกวนลงกานี้มาတော့ปวนลงแล้วเดโยคะเวรณาတော့ปกโกไรปกโกไรไม่ด้อยยะบ่าวล่ะเอริโยคะเวรณาทุกขเวรณาโหตั้วหมู่อ๋อหมั่นได้มั้ยสมมุติเนี่ยเอิโลหมั่นให้หมั่นให้เนี่ยกวนลงแล้วโหลชิงบาเนี่ยตีดาโหลขอยาบ่มั้ย อโมหะปัญญาเนี่ยตีดาจิตุปิสิยะจิตุปิไล่တော့มิญญะมิญญะบ่มบวชนี่ไม่อยากตั้วบ่าวล่ะโรกาตมะติติยะหันดายโยคะแลเปี่ยวยะหันดาแลဖြစ်ดิโลปกโกแลရှိတယ်ชีวิตาตมะติติยะหันดายะหันดาแลဖြစ်อัตตะแลก็หมั่นนี่หมั่นนี่เนี่ยอัตตะแลกုံတော့โมหะဖြင့် ตีราโมหะอโมหะဖြင့်ตีราปัญญาဖြင့်ตีได้ด้วยจังยะหันดาဖြစ်ๆตีได้ปริณิพพานสังยะได้ด้วยจังเบยยောက်ต้อมเนี่ยนิพพานဖြင့်อโมหะตีผู้ยาอโมหะเนี่ยตีผู้ยายะนะปิตัญญะด้วยอี้จิตุ้มเลยอโมหะเนี่ยตีไหนอ่ะเบเตียะเมียชุมันเนี่ยบ่มั้ยชุมันนี่ยะมั้ยอโมหะเนี่ยตีอ่ะอ้าวก้าวต้องมาเว้ยไม่ตุยมุตีอ่ะ တော့ဒါပန်းဆိုလို့ရှိနေသူရဲ့မြင့်မြတ်တဲ့မြင့်မြတ်တဲ့ဘုံဘဝပဲရောက်တက္ကရာငါဆိုလဲသူပြိဏပိချောက်ထအနာကဆိုလဲနေဗြဟ္မာပြီယဟန္တာဆိုလို့ရှိရင်လည်းနိဗ္ဗာန်ပြီရောက်သွားမှာပဲအထာထာဆရာကြီးဖွင့်ပြတယ်အလုံးမဲ့နေရာကြတာပါပဲလောဘဒေါသမောဟဒီဟုသောမကောင်းတဲ့ဟိတုံဘာကကျေးဇူးပြုမယ်ဆိုလို့ရှိရင် ตระไสสารโนปิฏฐาโนนเยโนไม่จะตั้วไหนมาอูล่ะก้าวในเหตุตรงมาอโลภะอาโทสะอโมหะเนี่ยจิตุปิโลชื่อดูปิณณะเพชอบถะจะมาปีนิพพานใดอ๋อไม่ยောက်ที่ตั้วไหนดิที่เราอโลภะอาโทสะอโมหะนี่เมียๆๆเพียวจะนับปิตัญญาอัธุนี่โหไม่รู้อ่ะบ่าวล่ะรู้อ่ะดิลูกนี่ยောက်นี่ได้ไคล่ะอัธุนี่จะได้กูจะนับปิตัญญาတော့อเมรังโลกาเว้ย อโลภะอโทสะอโมหะนี่ผิดอ๋อถุนี่จะอนุญาตเมียวันดาผิดเสียก่อนถ้าเราใช้อัญญาอยู่เพิ่นไปบาเลยโลภะโทสะโมหะด้วยอภิอโลภะอโทสะอโมหะนี่อโจเหตุปิสิยะอโจผิดดิถ้าเราเสียพ้นได้ตึกก้าวมาเลยอโลภะอารุจัตตะปิสโยโหติอโลภะอโลภะดิอารุจัตตะจัมมาจิ ปิสโยเจ้านี่หอดีภิอาโทโทยุคานาตะปิสโยหอดีอาโทโทอาโทตะดีสิมะโซอเมมะถะตะจินดียุคานาตะอยวยก้องจีอยวยตินจีปิสโยเจ้านี่หอดีภิอาโมหอดีกายุโกดีกายุกาตายะหอดีดีกายุกาตายะปิสโยหอดีอาโมหออโมหะดีดีกายุกาตายะ อัจฉิจิปิสโยเจ้านี่หอดีภิอิติอิโตอถราศรีโยอถราศยาติตังโหนิติกังจวามะตวยพ้นปะรอมูแก่บาเปตติอาโลภะมะโลจินมะตัดแม่ชินอารัจจตะอนายอกะกินจิจัมมาจิปิสโยอะจัง โลภะเนเรปกโกอยายามาซาตอดเนียมาเวဖြစ်ဖြစ်โกมูยาနှုတ်มูยาดิปิรุอะเมอยายาดิมาโลภะเนเรปกโกဆိုတော့အတိုင်းတာနဲ့မြွေသုံးဆောင်မြတ်တာယုံမြွေသုံးဆောင်တတ်တယ်ဒီတော့မကြမ်းမှာပါဘူးလားကြမ်းပါတယ်ရောင်းမြအပြင်โลภะကြီးတဲ့ပုဂ္ဂိုလ်စားတဲ့ခါမှာလဲ
ကြည့်တဲ့စာရေးတွင်အလွန်အကျွံစားတာလောဘကြီးတဲ့ပုဂ္ဂိုလ်အစားလေကြီးတဲ့အစားကြီးအလွန်အကျွံစားတော့အစားမကြီးယောဂါထွေအာလောဘဟာကြမ်းမာခြင်းအကြောင်းလောဘကမကြမ်းမာခြင်းအကြောင်းသတိမထားခြင်းပါဘူးလားလောဘတိတ်ကြီးတဲ့ပုဂ္ဂိုလ်မကြမ်းမာဖြစ်လာတတ်တယ်။ ဟိုဟာလဲလူချင်းတရားလဲလူချင်းဟိုဟာလဲရယူတရားလဲလူချင်းတော့အချိန်ကာလမယွေးနေရာဌာနမယွေးအစားတောက်မယွေးဒီပြုလုပ်တော့ကျမ်းမာပါတော့မလားမကျမ်းမာတော့ဘူးလောဘနဲ့တဲ့ပုဂ္ဂိုလ်ကတော့သူအချိန်ကာလကိုကြည့်ပြီးတော့ရတဲ့နာမပဲယူမယ်မရတဲ့နာမယူစားတဲ့နာမပဲစားမယ်မစားတဲ့နာမစားဘူးလောဘကနည်းပြီးတော့အတိုင်းကြီးပမာဏကိုကြည့်ပြီးတော့ပြီးဝဲသုံးဆောင်တတ်တော့ ကျမ်းမာခြင်းအကြောင်းကျမ်းမာရဟာလေကျမ်းသာပိတ္တမြတ်ရဲ့အတွက်အကောင်းဆုံးလက်တစ်ခုပါပဲအာရောင်ကျံပရမန်လာဗံအာရောင်ကျံကျမ်းမာခြင်းဒီပရမမြတ်တော်လာဗံလာကြီးတစ်ခုပင်ဒီကျမ်းမာနေတာအကောင်းဆုံးလက်ပဲတဲ့ညနာပိတ္တမြတ်မကြာခဏနဲ့နာကြောက်ပါတယ်ကျမ်းမာမှာလောကကြီးရာတွေလဲဆောင်ရွက်နိုင်အားထုတ်နိုင်တယ်ကျမ်းမာတဲ့ပုဂ္ဂိုလ်လောကကြီးရဲ့စီးပွားရေးကြီးပွားရေးလဲ ထိုက်ဒီအားလျော်စွာမြေကူအာညာအနဲ့အမြမဆောင်ရွက်နိုင်ပါဘူးလားဒကုံတရာကြီးရာဘကဓမ္မကြီးရာဘကလည်းကျမ်းမာတဲ့ပုဂ္ဂိုလ်မှတရားဓမ္မကိုချူးချူးဆဆအားထုတ်နိုင်တယ်မကျမ်းမာရင်တော့အမအားထုတ်နိုင်ပါတော့မလားယုံကြည်ကျမ်းမာဖြောင်းစွာစိတ်ထားဇူစာတွင်တွင်ဖြစ်ပြမြင်ငါရင်တရားရာကြောင့်ဒီတရားအရာကြောင့်အင်္ဂါ၅ပါး ယုံကြည်တဲ့တဏ္ဍာမှာကျမ်းမာတာကနှစ်နံပါတ်နှစ်နံပါတ်ကနေပြီးကျေးဇူးပြုတယ်တရားရပါဒါကြောင့်မို့အာလောဘမိမိတို့တဏ္ဍာမှာရှိဖို့ရမကောင်းပါဘူးလားလောဘကတော့နည်းနည်းမြတ်နေအောင်အမထုတ်ရပါဘူးလားဒီလိုပစ္စည်းတရားတွေသိထားတော့ဟိုးပြီးတော့ဒါတွေပြည့်စုံနိုင်ဖို့အာလောဘဆိုလို့နေပြည့်စုံနိုင်ဖို့လောဘဆိုပယ်နိုင်ဖို့ကအမထုတ်ရပါဘူးလား အထုရတယ်အာဒေါသကအရွယ်နဲ့ပြီးဆုံးခြင်းရဲ့အကြောင်းအရွယ်တင်ခြင်းရဲ့အကြောင်းအာဒေါသကအရွယ်တင်ခြင်းရဲ့အကြောင်းဆိုတော့ဒေါသကအရွယ်ကိုခြင်းရဲ့အကြောင်းဒေါသကြီးတဲ့ပုဂ္ဂိုလ်ကဒေါသမိရလောင်းတော့ပူလာတာပါပဲတဲ့ဒေါသကြီးတော့ခန္ဓာကိုယ်စိတ်တစာယုတ်တွေကစပြီးလောင်တော့ဒေါသကြီးတဲ့ပုဂ္ဂိုလ်စပင်းနေမြန်မြန်ဖြူတတ်တယ် နာထိုင်ခါကိုင်းနေမြန်မြန်ဖြစ်လာတတ်တယ်။သွားဒီမြန်မြန်ကျိုးလာတတ်တယ်။ဒေါသကြီးတဲ့ပုဂ္ဂိုလ်အရွယ်အိုခြင်းအကြောင်း။အာဒေါသမေတ္တာများတဲ့ပုဂ္ဂိုလ်ကတော့အရွယ်တင်ခြင်းအကြောင်းနဲ့ဒီတုပ္ပစီရေးစုပြုနေပုံထားတာဆရာကြီးခွင့်ပြပါတယ်။မောဟအမောဟမောဟအမောဟကတော့အသက်ရှိခြင်းအကြောင်း ဉာဏ်ပညာဆိုတော့တင့်တာတွေကိုပြုလို့ဆောင်ရွက်မသိတာတွေကိုရှောင်ခြင်းတော့အသက်မရှိပါဘူးလားမောဟကတော့အသက်တူချောင်းပဲတဲ့တွေ့တူဘာမှကောင်းတာဆိုတာမသိကိုယ်နဲ့တင့်လားမတင့်ဘူးလားကိုယ်နဲ့တင့်လားမတင့်ဘူးလားမသိဖ ೇನೆ တုံဆောင်နေမှီဝဲတယ်ပြုလို့တယ်ဆိုရင်အသက်မတူသွားနိုင်ပါဘူးလားအဲတူသွားနိုင်တယ်တဲ့ဒီတူပစ္စည်းတရားတွေကျေးဇူးပြုနေပုံကျမ်းနာပိတ္တမြတ်တန်တမာ ထိုလိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာအမြဲတည်းသူမပြုတ်နေပါဘူးလားအမြဲတည်းသူပြုတ်နေတယ်အကြောင်းတရားတွေကောင်းတာဖြစ်ဖို့အကြောင်းတရားနဲ့ဆိုးတာဖြစ်ဖို့အကြောင်းတရားနှစ်မျိုးကရှိနေကြတာပဲတဲ့ညာတာမဖြစ်သေးသမျှကာလပတ်လုံးရှိနေတယ်ရှိနေတော့အထုသတိမထားခြင်းပါဘူးလားအထုသတိထားတယ်တဲ့အာလောဘော ဘောဂတံပတ္တိယပစ္စယောဟောတိအာလောဘောမလိုခြင်းမတတ်မဲ့ခြင်းသည်ဘောဂတံပတ္တိယစီရင်ဥစ္စာနှင့်ပြည့်စုံခြင်းပစ္စယောအကြောင်းသည်ဟောတိဖြစ်အာဒောသောမိတ္တတံပတ္တိယပစ္စယောဟောတိအာဒောသောအမျက်မထွယ်ဒေါသမထွယ်ခြင်းအပြင်းမထသောမေတ္တာသည်မိတ္တတံပတ္တိယမိတ်ဆွေနှင့် ဤဆုံးခြင်းဤပစ္စယောအကြောင်းသည်ဟောသည်ဖြစ်အမောဟအမောဟသည်အတ္တတံပတ္တိယ
มีกบพิษสงฆ์จริงอีพิษยอจองนี้ฮอดีพี่ดีดีโลทาราสิยอทาราเสียดีตังวนิดีกองตัวมาด้วยพุ่นปลาดอกมูแก่บาปิตรีญาณปิตามีตันตนมาชินี่เดเฮดุพิษสิริยะอโลภะกะมโนจิมะตัมเมตากะสิริอุสสายรณารี ปีสงลาจีนเจ้าเมเรมะลูจีนมะตะเมตะเดบุพิสิยุสสายะนะโพมยะดะบะมะลูจีนมะตะเมตะมะหลุบาหุล่ะหลุรอดพิสิยุสสารีโพมยะลาดาบะเมเรที่บัวมาแล้วโพมยะลาดาจังดองๆบัวดิมาหมกฉะโพมยะดิอะโลภะอะโลภะกะสีสิงอุสสายะนะดิโพมยะจีนเจ้าสรโลภะกะชาบาจีนเจ้าโลภะติจีน มาอยู่ไหนมาด้านไหนมาไปไหนมากันไหนโทษว่าติจีดีบัวมาเลยชาบ้านตัวเด็ดน้องๆบัวดีหรอโอ้ยว่าเชิญชาเลยชาบ้านตัวเด็ดอาโทษะมิตรกะไม่สวยดีเนี่ยปีสงนี้เจ้าไม่กังสวยกังเนี่ยปีสงนี้เจ้าอาโทษะกะไม่สวยดีงั้นเนี่ยปีสงนี้เจ้าสอโทษะกะไม่สวยเปียเจ้าโทษะจีเดบุกมาจากนั้นไม่สวยดีเปียเด็ดที่มามาขันทอไปกู เสร็จสักลิมาอธิมขังที่เราไม่สวยดีมาเบียดกูมาอู่ละที่มาขังในนั้นเนี่ยโทษานี่อะไม่เพ่เพ่โทษาจีโลชินที่มาขังในที่มาขังในโลชินโทษาจีดีไม่เพ่เพ่โทษาจีโลชินที่มาขังในที่มาขังในโลชินโทษาจีดีโทษาจีเดบุกูตุลวารีเข้มขึ้นมาหรอมล่ะบางมุกเดียวจะเอาเนี่ยสิสูอเมียทเวที่เราพิจารณาเบิกรู้มาเข็นเอาไม่สวยเบียดเจ้าเนี่ย อาดอดาเมตตากะรอไม่สวยดีปอมยาจองตุลวาโกฉันดาสิจินะปุคคุติขันเลติขันดาเตอาดอดาเนติขันญะเนยะรอไม่แค่เปติขันดาโลชิอาดอดาเมตตาดิมะโลเวติปะขันดาโลชิโดดาดิมะหะโลติขันดาโดอะยายามะติขันรอไม่สวยติงหะดิมะปอมยาบ่าวล่ะเต้ตะบาวะจะราเวอะทาราเสียอีคุณอะทาราเสียดิสรวา ญัสวาพญาอิอโลโรติดอมูจาเดปกโกดิญัสวาพญาเยปาลีโรสกาดิเวยูยูโรพ่นปะเดปกโกดิทะราเสียรีเยสกาญัสวาพญาสกาเนอลาดูวาเวเนไล่มนาติมาอูดาไม่สวยติงทาริเนฉัญญันทาทาณีจินเนซโลชิยโกตานามาเผดียาดิชีอออาโทอะอาโทดามิตรตาญาญาทายาอาโทดาเนมิตรตาเนฮะอะทุรุเวเน เมตตาเมียเมียท้าอยู่นี่อ่ะชีพว่าเจ้าไหมกูฉันด่าสิฉันด่าเนี่ยเมตตาจะเมียเนี่ยปกติดูดูว่าเนี่ยเนี่ยปกติกูฉันด่าสิฉันด่าที่ชีพไม่สุดติงอะไรเลยปกติเมียเลยไม่ฉันด่าเปล่าล่ะฉันด่าที่ดูพิเศษชีพดูด่าเนี่ยอาโมหะอาดัตตัมปารียะพิเศษอาโมหะไม่ด้วยมวยได้เด็กปกติก้าวหน้าเนี่ยสุราตินาเนี่ยไม่ตินาขวัญเนี่ยมีมีกูมาไม่พิสูจน์ลาบ่าวล่ะ อภิภิกาปีสงเลยอภิภิกาปีสงปีสงนี้เจ้าอโมหะปีสงนี้เจ้าตัวโมหะก็ไม่ปีสงนี้เจ้าสุโยชนี้เจ้ากางดาสุดาดิมาคุยจานนั่งตื่นดามาตื่นดามาคุยจานนั่งโตรามาโตรามาคุยจานนั่งมาสุโยบ้าบ่าวละไม่ใช่อะไรก็ไม่ดีอะไรก็คิดเห็นอะไรโมหะอุจจาระอวิชชา โมหะรู้เลยขอเลยอวิชชารู้เลยขอเลยมองมองจ้าหนีได้ไหมตัวลิมิชิ่งกางนาสูรารีมาคุยได้บุตีนามาตีนามาคุยได้บุจูสีดามสีดามาคุยได้บุมาคุยได้บุสูรามาสูยบ้าบ่าวละสูยบ้าเลยถ้าเราเสียดีคุยจ้าเลยโน้แม่ทว่าว่าจ้าบ้าเลยมีอะไรนอกจากเลยคุยจ้าบ้าเลยอาโลภะก็ กามาทุกขังลิกาโยกาอุช่างจินไหนจีเจ้าอาโลภะชีเดบุกกามาทุกขังลิกาโยกาจินิช่างจินเนปริวิสติช่างจินเนอาโทษะกะอัตตะกิลัมทะจิงกูช่างจินไหนเนอัตตะกิลัมทะตัวกูเป็นมันสิเป็นมันโทษะอุสองเนโทษะยังขันชีโดไม่ช่างจินไหนมาอุละอาโมหะก็มีจิมาปริบะจิน จิตไหนจริงเจ้าเนี่ยเหตุบุพเพสิทธิ์ที่มาเก้ามาอุล่ะ
Aloba, Silo, she, eh? Kamadu Kanika, Chico, Majino, Adona, Silo, she, Adakilamta, Chingo, Majino, Amanda, Amoa, Silo, she, no, Mizima, Briba, Chimu, Chimuya, Pete. Dio, Loba, Silo, Loba, Silo, she, Kamadu Kanika, and Yoga, Chinile, me when it had it. Dora, Chinilo, she, Adakilamta, Chinile, Chinni, that it. Moa Shinirochin or to do with Hilo Pachima, Udihadi, Chinanoma, Mohodo, Udem Hodo, Tara Shari, Quimbia, Dova, Dora Mohari, Pogo Danduari, Amirame, Toka Pira, Babe, Dova, Dora Mohari, Sila Rushi, Santa Gwendo, Mia Ure, Doroli, a Tedancia, Dora Roma, Dova Shinimetri, Eri Dovaga. Toka Bidi Dabe Santa Mabadi Yada Daoma Loba Sini Dide Mishibaula Sidi Santa Mabadi Yada Poguri Daoma Eri Loba Ye Jesu Bugu Kayalu Tokari Pijari The Chain No Kama Kabilu Bidu Kobiga to the Amuse Media See Eri Muse Mia Amuse Me Buau သက်ဆုပ်တယ်အမျိုးသားဘဝကိုအလုံးပဲလိုချင်တယ်လိုချင်တဲ့အတွက်ကြောင့်ယရနာသုံးပါးကိုကိုယ်ဝယ်စီကတယ်ငါးပါးသီလကိုလုံညောင်းအောင်စောင့်ထိုင်တယ်အမျိုးသမီးဖြစ်ကိုမလိုချင်တဲ့သဘောဒီမကြာခဏပြုတ်တယ်စူတောင်းပြန်နာပြုတ်တယ်အမျိုးသားဖြစ်ကိုလိုချင်ပြီးတော့မျိုးသားဖြစ်ကိုမကြာခဏစူတောင်းပြန်နာပြုတ်တယ်အမျိုးသမီးမိယာအမျိုးသားဖြစ်နိုင်တဲ့အကြောင်းတရား၄ပါး ရဏသုံးပါးကိုယုံကြည်ကိုယ်ဝယ်စီကဓာရေ၅ပါးသီလကိုလုံကျော်စောင့်ထိန်းဓာရေအမျိုးသမီးဖြစ်ကိုမလိုချင်ဓာရေအမျိုးသားဖြစ်ကိုလိုချင်တောင်းဓာရေဘယ်နှမျိုးထူတောင်းနေပြည့်ရအောင်ယဟန်သုံးပါးကိုကူးဝယ်ထားတယ်ယဟန်သုံးပါးကတာမန်ယဟန်နေတော့မဟုတ်ဇံရအောင်ကြည့်နေတယ်ဇံရထားတဲ့ပုဂ္ဂိုလ်ကြီးအဲ့လိုကျင့်ကြံအားထုတ်ပြီးတော့နေဇံရတဲ့ယဟန်ကိုယ်ဝယ်စီကပြီးတော့နေ မျိုးသားဖြစ်ကိုလည်းတောင်းတာပြီးတော့ကောင်းတယ်ပြုနေကွယ်လွန်သွားတဲ့ခါကျတော့တာဝရိန္ဒနတ်ပြည်မှာတရားမီးသာခောပကနတ်တာသွားဖြစ်ညာတော်ရင်လည်းဇံရယဟန်တို့လည်းတဏ္ဍခုံတော့ကွယ်လွန်သွားကြပြန်တော်မူသွားကြဘယ်မှာသွားဖြစ်လဲဆိုစတုမာတဲ့နတ်ဘုံမှာကကြည့်တဲ့နတ်တွေသွားဖြစ်ကြတယ်ကန္တပနတ်ကကြည့်တဲ့နတ်တွေသွားဖြစ်ကြတဏီသောခါခောပိကနတ်သားကို အဲ့ဒီကကြည့်ဒီနတ်သားတွေဖြီးပြောဖို့ရရောက်လာကြတယ်ရောက်လာကြတဲ့အခါခေါပိကနတ်သားကြည့်လိုက်တာအိုးနတ်သားတွေအစင်းကလည်းတိတ်လှအဆိုးကလည်းတိတ်ကောင်းအကလည်းတိတ်ကောင်းရုပ်ရည်စင်းကလည်းတိတ်လှတော့ဘင်းဘဝကမြန်လာခဲ့ကြတယ်လို့နတ်ရဲ့မျက်စိနဲ့စင်ကြင်ကြည့်လိုက်တဲ့အခါယဟန်ဘဝယဟန်သီလနဲ့ပြည့်စုံလို့အခုလိုပြည့်စုံကြတာပဲအကလည်းကောင်းအဆိုးလည်းကောင်းရုပ်ရည်ကလည်းကောင်းတာယဟန်သီလ
Now the car, Sepido, senior lady. Now the party, Yanya, the room, she had the girl, San Yari. Oh, that's how much love didn't get out. Oh, people go to pay ya, pay the da, pay jonga, little senior lady. Do go with a jonga, honey, chinny. Sin Loma da Yahoo did you? Toro Nia Navi, Machina do, eh, Adinato. A tint, I man made your bureau. A shame here, Aruva. Yaswa via Tiahore Kama, Bebe could lay Nijal, Ingay Nijala, Sadi Miss Subu Chimma Zaya Yahani, Jimma Makani Yavala Pajang Lelusro, Eri Lovaja Uba Tanga, Eri Bumbuama, Kaji di Buama, Gani, Buabom Yazo, Chikaburo, Zaya, a man's in Zigaro, Yama Bima Dopsipuya, a Kugama Pinil, Sumarina. ออกตันซานัตตอผิดเกาจิเตนัสโซออกตันซานัตเปยเดสุปูจิ้งม่องน่ะดิคันเนี่ยรอเอตโลสูนี่รอตรุเลเปลี่ยนสินซาจิเดเดโตอ่ะอคจิ้งวีโหลจินโลตรุวะดิอฉิเหมี่ยวคันนี่รอลาบิโกกะนี่ซูนี่นัตเยตะโกเนี่ยญานพี่จิไลดอตรุโกกูกวยเกเดจ้องตะกะมาเปยโซรอไม่เสร็จจาบ่าวล่ะเสร็จเลยทาโอ้ตูอ่ะอัจฉะตันจาตูอ่ะซันยะเด
ပုဂ္ဂိုလ်တွေဖြစ်ရတဲ့နဲ့ကိုယ်ကိုခံရတဲ့ပုဂ္ဂိုလ်တွေဒီလိုလားဖြစ်ရတာဟုတ်နှစ်ပါးကတော့တာဝိကယနတ်နှစ်ယောက်ကတော့တာဝိကယပြီးအားထုတ်လိုက်တာအနာဂံဖြစ်သွားကြတယ်ဒါကြတဲ့ဗြဟ္မာပြောင်းသွားကြတဘာကတော့ဆွေးလန်းတာအာကြီးလို့လောဘဥပါဒံတိတ်အာကြီးလို့သူကတော့မဖြစ်ဘူးတဲ့စတုမာတဲ့ဘုံမှာကာကြီးတဲ့နတ်ဖြစ်နေပဲကြံနေတယ်လောဘမဆိုးပါဘူးလားဆံရတာတော့မှ ဒုက္ခမပြီးပါဘူးလားဒုက္ခပြီးတယ်အဲဒါကိုလောဘကိုကင်းနိုင်မြကင်းအောင်ဒေါသကလည်းဒုက္ခပြီးတာပါကင်းနိုင်မြကင်းအောင်မောဟကလည်းဒုက္ခပြီးတယ်ကင်းနိုင်မြကင်းအောင်ဒီလိုပြည့်စုံတယ်မကောင်းတဲ့ဟိတ်တွေကိုမိတို့တန်တာမှာပြစ်ခွင့်မရအောင်နင်းနိုင်မြနေအောင်အာမထုတ်ကြရပါဘူးလားအထုတ်ကြရတယ်အလောဘအဒေါသ ဟိနပါပြီဆုံးလို့ရှိရင်တတိပဌာန်တရားတွေပွားများတဲ့အခါကာယ ानु ပါဒနာတတိပဌာန်ဝေဒနာနုပါဒနာတိပဌာန်တရားတွေရှင်ရှားရှားပွားများလို့ယနေတတ်ပါတယ်ပြီးဆုံးလာတတ်ပါတယ်ဗုဒ္ဓမာနံရှင်းနိုင်ဖြစ်ကုန်သောဒွေနံအာလောဘအာဒေါသတို့ဤအာနုဘာဝေနအစွမ်းအာနုဘောကြောင့်ဗုဒ္ဓမာနီရှင်းနိုင်ဖြစ်ကုန်သောဒွေနှစ်ပါးကုန်သောတတိပဌာနာနီ กายานุปัฏฐานตริปทานเวทนานุปัฏฐานตริปทานโตติไอ้สังติปิสงจะอะโลอิอิติอิโลอัฏฐาราสริยอัฏฐาราเสียติตังโหนิติกองสวามะตวยพ้นปะรอมุเก่บาเวตริอะโลภะหิอะโทสะหิอะโลภะมะโลจินมะตะเมตะเมตะตะโพอะโทสะมะปิมมา ဆင်းမဲ့ဆိုးအမြင့်မဲ့ထွက်တတ်တဲ့သဘောမေတ္တာသဘောနဲ့ပြီးဆုံးမယ်ဆိုလို့ရှိရင်တတိပဌာန်ဥပဒနာတရားပွားများတဲ့အခါကာယ ानु ပါဒနာတတိပဌာန်ကိုလည်းသင်္ချာချာတရားတွေမြင်အောင်ပွားနိုင်ပါလိမ့်မယ်တဲ့ဝေဒနာဥပဒနာတတိပဌာန်ကိုလည်းသင်္ချာချာတရားသဘောတွေမြင်အောင်ပွားများနိုင်ပါလိမ့်မယ်မကောင်းပါဘူးလားတရားတွေမြင်အောင်ပွားများနိုင်တော့ဘယ်များရောက်ကြပါမလဲနိဗ္ဗာန်ရောက်ဖို့ရာအာလောဘအ
ဝိမိဟာကာနုပဒနာတတိပံပွားများလို့ရှင်ပို့ပြီးတော့သင်ရှားတယ်ဝေဒနာနုပဒနာတတိပံပွားများလို့ရှင်ပို့ပြီးတော့သင်ရှားတယ်ဆိုလို့ရှင်မိတ္တနာမှာဘာဟိတ်တိရှိနေလို့လဲအာလောဘအာဒေါသဟိတ်ဒီနှစ်ပါးဟိတ်ဒီဟိတ်နှစ်ပါးပြည့်စုံနေလို့ပဲပစ္စည်းမသာနောက်ဆုံးဖြစ်တော့အမောဟဟိတ်ဤအာနုဘဝေနာဆွမ်းအာနုဘောကြောင့်အဆုံးအာနုဘောဖြင့်ပစ္စည်းမာနီနောက်၌ဖြစ်ကုန်သော ဝေနဘာဂုံသတိပဋ္ဌာနာနိစေတ္တနုပါဒနာတတိပဋ္ဌာန်ဓမ္မနုပါဒနာတတိပဋ္ဌာန်တို့သည်အိဇံတိပြည့်စုံကြကုန်၏ဤသည့်ဤသို့အထာရသရောဓာရဆရာသည်တောင်းဝန်ဤသည့်ကောင်းစွာမသွေဖွင့်ပြတော်မူခဲ့ပါပြီသတိအမောဟဟိအစွမ်းကြောင့်စေတ္တနုပါဒနာတတိပဋ္ဌာန်ဓမ္မနုပါဒနာတတိပဋ္ဌာန်တို့ပြည့်စုံလာနိုင်တယ် အမောဟဓက္ခပညာဓက္ခပါတဲ့ပုဂ္ဂိုလ်များစိတ္တနုပါဒနာတိဋ္ဌာန်ကိုပွားများလို့အထူးပဲကောင်းနေတတ်ပါတယ်တဲ့ဓမ္မနုပါဒနာတိဋ္ဌာန်နဲ့ပွားများလို့ကောင်းတယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကအမောဟပညာဉာဏ်အချိန်ကပါတဲ့ပုဂ္ဂိုလ်လို့ဆုံးပြလို့မရပါဘူးလားရပါတယ်ဓမ္မနုပါဒနာတိဋ္ဌာန်ကိုပွားများလို့ကောင်းတယ်ဆိုလို့ရှိရင်မိတ္တနာမှာထဘုတ်ကိုရဲ့ဒါနာမှာ အမောဟပညာဉာဏ်ကြီးရှိတယ်ပညာဓက္ခံပါလာတယ်လို့သိရတယ်တဲ့ထားတာဆရာကြီးဖွင့်ပြတာဒီလိုဖြစ်စီနေရာမကြပါဘူးလားနေရာကြတယ်လောဘဒေါသကြီးရှိတဲ့ပုဂ္ဂိုလ်ရဲ့ဘယ်သတိပဋ္ဌာန်မှမောဟကြီးများနေတဲ့ဘယ်သတိပဋ္ဌာန်မှသတိပဋ္ဌာန်ကြောင့်မှပွားများလို့နေရာကြမှာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပဲကြားတယ်လောဘဒေါသမောဟကြီး ဖြစ်နိုင်နေမြဖြစ်အောင်ခုတရားနာပိတ္တမြဒါနလည်းပြုကြသီလလည်းနောက်တိကြသံဃာတရားတွေလည်းဆွမ်းနေနေမြအာထုတ်ကြဥပဒနာတရားကိုအာထုတ်ကြဒါနကလည်းအခိုက်တန့်တော့အနည်းငယ်တော့ပင်နိုင်တာပါပဲတဲ့ဒါနပြုလို့နေခိုက်တန့်ဆောင်ခေဘဘောဇဉ်အာဟာရတွေစီမံလှူဒါန်းနေတဲ့အခိုက်တန့်တစ်ခုပဲကြီးလိုက်ရင်ထင်ရှားပါတယ်ဆောင်ခေဘဘောဇဉ်အာဟာရတွေစီမံလို့လှူဒါန်းနေတယ်လှူဒါန်းနေအလူရှင်
มลูกินเนี่ยปิสิริบ่มาตะแม่เดลောบะกินบิ่ดอาลောบะมาขึ้นนี่บ่ล่ะขึ้นนี่เด้ลูกนี่เสขณะมาตูดอมเลยสรุปสิมีเอลูโลลาบิ่ดหิวเวต้องจองเนี่ยปกโกดิฉันญาตาตา3จองไหนจะบาสิสุดะมิตรตาจะบ่ปานี่บ่ล่ะอาท้อตามาขึ้นนี่บ่ล่ะแล้วหลู่ดังไล่ได้ဖြင့် นอกขิเลียบัวอะไรบัวอะไรมาดิเสียวไซรณะดิปอมะจุวะฉันตาเปาะกุปิฉันเนี่ยก้าวหมู่ดิสึกาสึกาปิแล้วนิพพานฉันตาใจเอาอถอบะก้าวนี่ผิดว่าไหนนี่หลุอยู่จริงๆชีวาชื่อแต่อติญญาอโมหะไม่ผิดนี่บ่าวล่ะฐานะปิณีได้ไข่ตะอาโลภะปิสิมิเสียริโอไม่ด้วยตาไม่ได้ไม่ได้อาโลภะฐานะปิณีได้ไข่ตะลาปิแล้วมีเวต้องจองนี่ได้ปกติฉันยังตาตาเนี่ยมีเวต้องจองไหนบาสุสุดะอาโทตามิตรตา ဒီလူသားတဲ့အကျိုးတရားတွေမဟုတ်ချာခံစားရရှိနိုင်တယ်လို့ယုံကြည်ခြင်းရှိသွားရှိတဲ့အတိညာအမောဟာမတုတ်တက်လာပါဘူးလားအလောဘအဒေါသအမောဟာတွေဖြစ်လာတော့လောဘဒေါသမောဟာတွေအလိုလိုမပြောက်သွားပါဘူးလားပြေးပြီးသားဖြစ်တယ်ဒါမှမဟုတ်အမြဲတမ်းတော့လည်းအလူဒါနကလုံနိုင်ပါရဲ့လားမလုံနိုင်လုံနိုင်တဲ့အခါကင်းကင်သွားတယ်ဒါနာတွေပြုတ်မရတယ်နဲ့နေရာမကျပါဘူးလား အမြဲတမ်းကျင်းသွားဖို့ရတော့ဒေတရားများအားထုတ်ရမယ်ဆိုတော့ဝိပဿနာတရားအားထုတ်ရမယ်ဝိပဿနာတရားအားထုတ်မှတ်ချက်တိုင်းမှတ်ချက်တိုင်းမှာလောဘလည်းကင်းဒေါသလည်းကင်းမောဟလည်းဟောင်းနေပိနေထိုင်းနေထိရွာတယ်လှမ်းနေချက်လို့မှတ်နေမှတ်နေတဲ့အခါကျမှလောဘလည်းဖြစ်ခွင့်မရဒေါသလည်းမောဟလည်းဖြစ်ခွင့်မရဘူး ဖောင်းနေပိနေလို့မှတ်နေခိုက်တာဒုဂျင်းဇာရီတဲ့လူဂျင်းနေရဲ့လို့စိတ်ရတစ်ချိန်ထဲမှာနှစ်ခုတော့ပြိုင်ပြီးတော့ဖြစ်လို့မရအောင်မှတ်နေလို့ချင်းအဲ့ဒီလောဘဖြစ်ခွင့်မရအောင်ဒုဂျင်းဇာရီမြတ်လို့စလုံးတရားတွေဖြစ်နေတယ်လို့ဒီလိုလည်းဖြစ်ခွင့်မရအောင်မှတ်ဖြစ်နေဒီလိုလည်းဖြစ်ခွင့်မရအောင်တူတူဝေဝေလည်းမသိတော့ဘူးဖောင်းနေပိနေလို့မှတ်နေတဲ့ကံဖောင်းနာကယုတ်တရားမှတ်သိလိုက်တ
ကောင်းကျိုးတွေမရနေပါဘူးလား။ ကောင်းကျိုးတွေရတယ်အထာရဆရာဖွင့်ပြတာကတော့ဒိဋ္ဌိဆိုပါတယ်အနိစ္စဒသနိနာအာလောဘောဟောတိဒုက္ခဒသနိနာအာဒောသောဟောတိအနတ္တဒသနိနာအာမောဟောဟောတိအနိစ္စဒသနိနာအနိစ္စကိုမြင်ခြင်းကြောင့်အာလောဘောအာလောဘာတိဟောတိဖြစ်ဒုက္ခဒသနိနာဒုက္ခကိုမြင်ခြင်းကြောင့် อาโดโดอาโดตะติวามิตตาติโหติภิอนัตตะทัตตะเนนะอนัตตะโกญญินจินจาอาโมโหอาโมหาติโหติภิอิติอิโลอธาราสิโยอธาราสิยาติตาโหนิติกังสวามะตวยพ้นปะรอมูแก่บาเวติ นิสสะมีอังชุ่นัยโลชิยิน นิสสะမြင်သွားလို့ရှိရင်အလောဘဖြစ်လာတယ်မမြဲဘူးလို့မြင်တော့လိုချင်ပါတော့မလားဘာတစ်ခုမှမြင်တာမဟုတ်ဘူးကိုယ်ခန္ဓာကိုယ်ရဲ့တရားသဘောတွေလည်းဘာတစ်ခုမှမြင်တာမဟုတ်ယုတ်တရားလည်းမမြဲဘူးနံတရားလည်းမမြဲဘူးပစ္စည်းပစ္စည်းတွေဆိုတာလည်းမြင်တာမဟုတ်ဘူးလို့သူတို့သိနေတော့လောဘဖြစ်ပါတော့မလားအလောဘဖြစ်တယ်ဒုက္ခဒသနိနာဒုက္ခကိုမြင်ခြင်းကြောင့်အာဒောသောအာဒောသတိဟောတိဖြစ်ဒုက္ခတွေမြ
ดุขะทีนี้တော့โทษะหามันผิดขึ้นတော့โทษะจังทุกข์นี่รู้ได้มันผิดจักบ่ล่ะอ๋อทุกข์ผิดจังโทษะนี่มันผิดขึ้นတော့ดูมาทุกข์นี่เนียนนี่တော့ทุกข์ทับพี่တော့ไม่สิ้นเสียจริงดุขะเมินတော့โทษะนี่สิ้นอโทษะมิตรตานี่
Alung chanda jabazi, alung chanda jabazi, guadana dia atolu. Duka kango ni nebogori. Dodari sin, omita daddy, dubuala daddy, guadana dia atolu. Oh, omita daddy, miaudo. Duruari guma, chanda in the city. Oh, miala dada, metinja baula. Hey, tinja. You know, I'm a twitching nebogori to yale. Ah, my dodari, mishio. Adoda midari. Tinsia, people lava, eh? He do. Gong, hate the yari, ziti yari, shit. Bajo people are too. Doka me on Sunano, Doka me on a petia shuabame. We rather not the Ashuma Doka, Doka Ziku, Minane, eh? Another doesn't mean another one in Jinja. Amoho, Amohadi, Wamadu, Jinni. Wanya binyadi ho di pi natao miyo sunanichi. Amoha, ama dain pitao. Veya ma ku suyaram si ku khana kuriya yudiya nadiya ile. Dilo pipa hulu pipa lo. Kaunari jime pipa ma kaunari me pipa jinelo. Dilo le suya bala. Ama dain pitao. Vepo kukuma veya wutu kuma ku suyaram si hu. Ama dain mati gaba ula. Amoha re. Natao miyo si amoha re. Midanama to the Chibualare, Pedia Shulu Vale, Ubadana dia Shulu Nisa Mino Lovari Kinsin, Alovari Pila, Alova Pilaroshi, Tana Guduri Pupuya, Tana Guduri Sierra Puro, Mibizum Lavaula. Sao Mogriva Tesla Ogam Nisa Mino. Lova Sindhi Lova Sindho Alova Vindhi Alova Vim Dana Lhim Asimji Zondhi Nisa Mindho Lova Sindhi Lova Sindho Alova Windi Alova Wim Dana Lim Assembly Zondi Lisa Mio Sunai Mamieu Mamiozo Lovari Magazine Lavaula Mamierao, the Boguma Melugino. Pay Yaguma Melugino. Lovari, sin wari, kins in wari, Lova sins, or Lovari kins in wari to Lua David. Lova kins in waro, Alova Pilare, Muin Lavaula. Lova sin waran Alova Muin Lavaula. Show me your son in Babi, Lova machine, Alova Pidorave. Lovari sin waro, Alovari, Winla. Alova Winaro, Tanari. Sigare puro, Mabulo Naimaula. Danari Pilo Naimuya, Danane Simbizo Muya Pete. Samogria Nenero, Siga Sia Samoria, Dida, Nenetu, Dure Samogrina Sojia. Nisa Minne Lova Sin Alova Win. Dana Gudo ne Yizong Go Bin Nisa Min Lin Lova Sin Alova Win Dana Gudo ne Yizong Go Bin Nisa Min Lin Lova Sin Alova Win Dana Gudo ne Yizong Go Bin Nisa Minosin, Lova Kinsin, Lova Kinsin, Alova Winla, Alova Pila, Alova Pila, Tanakuru in a Bizu Mubawe. Yana Bidam and Tananam Bizu Nimaula. Bizu Nisam on the Mashua Baula. He do Tisidia Magana Hiki, Penaya, Gauna City, Tuva Laya, Pediame, Sumaya Valley.
ตุ้มไปอะไรนิสัยมีอ่ะสุมาเนี่ยลูกเชียงมาเก่าเนี่ยดอกบ้าให้เจ๊เสียงเก่าเนี่ยอารวาสดีเว้นดอกดานาบุตรดีพี่สาวที่ยามจะเอาละทุกข์จะต้องยินนะทุกข์ก็มีอ่ะสุนันยิ่งเอาอาดอดอาดอดาอีหอดีบีอาดอดาให้ดีหอดีพี่ดอกดาดีทุกข์มีอ่ะสุนันเนาะดอกดาดีไม่พี่ไหนเนาะ ทุกข์ดีมีนี่หรอทุกข์พิจารณาได้ถ้าพิจารณาพิจารณาไม่ได้มันพิจารณาเอาเนี่ยดอดาดีเก่งเสียงดอดาสินว่าเราบาวินลาวาเลยอาดอดาวินลาเลยอาดอดาวินหรอเบกุดูรินเนี่ยพิจารณ์เนี่ยตีลากุดูเนี่ยโบ้เราพิจารณ์เนี่ยอาดอดาไม่ได้พิจารณาเนี่ยโบ้ไม่ได้ดีมีอะไรโบ้ก็ตัวไอ้แต่ก็ตัดผู้อะไรวันลีดว่าวิ อีหลานีโอ้เราลงจงว่าตัวนี้สิคู่อะไรวันนี้ไงโอ้เราอดีตเขาลงจงว่าตีลากุดูเนี่ยพี่จงมุ่งไปเด็กข้ามีนดอกทอดาเส้นดีทอดาเส้นดอกอาทอดาเว้นดีอาทอดาเว้น ตีลาเทียงเอเซียนพิสงดีทุกขามีนดอกทอดาสินดีทอดาสินดอกอาทอดาเว้นดีอาทอดาเว้นตีลาเทียงเอเซียนพิสงดี ทุกข์ขามีอ่ะที่เอาชีวิตเราทอดาดีกินเส้นทอดาดีกินเส้นเราอาทอดาจะไม่ได้ดีเว้นไม่ได้ดีเว้นแล้วเราตีลาเนี่ยปูเราพิจารณาบุญอาพิเดียนทำพิธีเนี่ยตีลาเนี่ยไม่พิจารณาบ่าวละพิจารณาเนี่ยพิจารณาจริงๆเช่นทุกข์ขามีอ่ะสูงไหนยามไหมสุดท้ายที่เป็นไม่เจ้าบ่าวละที่เป็นเจ้าอนาดามีนเรา โมหะสินดีโมหะสินดีอะโมหะวินดีอะโมหะวินภาวนาทิ้งเอเสียงพิจารณีนัตตามีนดอกโมหะสินดีโมหะสินดอก อาโมหะวินดีอาโมหะวินภาวนาทิ้งเอเสียงพิจารณีนัตตามีนดอกดูมไม่มาเลยโมหะที่เกิดสิโมหะเกิดสิว่าเราอาโมหะที่เว้นอาโมหะที่เว้นเราภาวนากุศลีจุจุสานะอาทุนัยภาวนากุศลเนี่ยผู้พิจารณ์เนี่ย ทุกขามีเหลียงทอดาสินอาทอดาเวียงตีลากุดูเนี่ยพิจารณ์บ่เพียงนัตตามีเหลียงโมหะสินอะโมหะเวียงภาวนากุดูเนี่ยพิจารณ์บ่เพียง นิสัยมีอ่อนสุนัยทุกข์มีอ่อนสุนัยนัตตามีอ่อนสุนัยนู้นสิเราว่าเราทำโมหะให้ดีมาเก่าเนี่ยให้ดีเปรียบดีจ้าอารมณ์ว่าอารมณ์ว่าโมหะให้ดีจิตวิญญาณอารมณ์นั่นแหละปีโสตีลานั่นแหละปีโสภาวนานั่นแหละปีโสบุญยามไม่คิดว่าบ่าวละคิดว่าอะไรเนี่ยถ้าเจ้ามือลูกวิปัสสนาสุภูยานิสัยมีอ่อนสุภูยา ทุกข์มีอ่อนสุขอย่างยิ่งจีบเอาละดีจีเอ้ยวิปัสสนาสุราเลยวิปัสสนาเสียชีวิตก็อันนี้จะทุกข์อันนั้นจะมีอ่อนไม่ชิวามาเว้ยชีวายวิปัสสนาก็รอที่อะไรมีอ่อนทวดีอะไรที่ชิวตัวตุยอ่อนเนาะวิปัสสนาเนี่ยชิวอะไรเนี่ยนี่จะทุกข์อันนั้นจะรอชิวชิวเช่นเนาะยิ่งมามีไหนบ้างนะมีไหนนิวเด้ยยิ่งจะเดินทางไปดูว่า
วิเตเตนะปัตติติวิปัตตนาปัญญาเด็งกังโกฉิละปงตระนันทนะปัญญามะโกทะปิตวาควายวาทาหิปิตวาทาหิวิเตเตนะอทุรุปะปะอาภิปัตติติสุราหิเยตมะโทโตปัญญาโกควายทุรุปะปะสุราเดตะจาววิปัตตนาวิปัตตนามีอสาภังวิปัตตนาปัญญาปงตระนโยควานะนิมะควา ပေါင်းနေပိနေတိုင်းနေတိလို့မှတ်တဲ့ကံမှာပေါင်းနေလို့မှတ်တဲ့ကံမှာဝမ်းပိုင်ပုံသဏ္ဍာန်တရားယူတော့ခွန်နေနေမြခွာပိနေလို့မှတ်တဲ့ကံမှာဝမ်းပိုင်ပုံသဏ္ဍာန်ကြီးကိုခွန်နေနေမြခွာအတွင်းကပေါင်းနေလို့မှတ်တဲ့ကံမှာတောင်းနေတဲ့ဘောတွန်းကန်တဲ့ဘောပိနေလို့မှတ်တဲ့ကံမှာလှုပ်ရှားတဲ့ဘောယူသွားတဲ့ဘောမျိုးတိအောင်အစူးစားရပါဘူးလားစူးစားရတယ်ဥပဒနာဖြစ်အောင်ကြွားတယ်နှမ်းနေချက်
ဟောဒီဘီဒီရွတ်တဲ့သွားတဲ့သဘောလေးကိုသိနိုင်မှတရားဆူတာအဲ့။နားနယ်လုံးမတဲ့ခါမှလည်းခြေောက်ပုံသဏ္ဍာန်တရားကြည့်လို့ခေါင်းနဲ့မြတ်ခွာရှိဖို့ဒီဘီဒီရွတ်သွားတဲ့သဘောလေးကိုသိနိုင်မှတရားဆူတာအဲ့။ခြေရလုံးမတဲ့ခါမှလည်းခြေောက်ပုံသဏ္ဍာန်တရားကြည့်လို့ခေါင်းနဲ့မြတ်ခွာ။အောက်ကိုဒီဘီဒီရွတ်ကြသွားတဲ့သဘောလေးကိုသိနိုင်မှတရားမဆူဆိုင်ရပါဘူးလား။ ညာကိုခွာပြီးတော့ဖောင်းတဲ့အမှုရာပိန်တဲ့အမှုရာကြွားတဲ့အမှုရာလှမ်းတဲ့အမှုရာထူးထူးပြဲပြဲပြီးလိုက်ပြီးတော့မရှိရပါဘူးလားရှိပါပါဘူးရှိရတဲ့အတွက်ကြောင့်အဲ့ဒါလိုရှုတာကိုဘာလို့ခေါ်ပါလဲဝိပဿနာလို့ခေါ်ပါတယ်နောက်ဆင်္ခါဆင်္ခါမှလို့ဓမ္မရညာနေရင့်ကျက်လာတဲ့ခါကျတော့ဓမ္မတဏညာဥရိယဗျာညာဘင်္ဂညာတို့ရောက်လာတဲ့ခါကျတော့အနိစ္စဒုက္ခအနတ္တသဘောတွေမြင်လာကြပါဘူးဝိပဿ
ဒီလိုဆင်းရဲမှုတော့တည်လာတယ်။နာမရူပပြိစေရညာရုပ်နဲ့နာနဲ့ကိုယ်နဲ့ဆင်းမှာတော့အနိစ္စတွေဒုက္ခတွေအနတ္တတွေသင်္လာတွေဘူးဘူရပြညာရောက်လာတော့ထင်းလား။ဣစီယပရိက္ခညာရောက်လာတဲ့အခါမှာလည်းမထင်သေးဘူးအကြောင်းနဲ့အကျိုးများတာထင်ကြတယ်။တမတနာညာတို့ရောက်လာတဲ့အခါအနိစ္စပဲဒုက္ခပဲအနတ္တပဲသုံးသပ်ခြင်းတော့ထင်လာကြတယ်။ ญาณปิตาเมยอยู่เนี่ยยอยคองนี่เมียတော့ชุมาปုံนี่တော့အချိန်ကမရတော့တို့ချုပ်ပါပဲတမတနာညာတို့ရောက်လာတဲ့အခါဘာအောင်နေပိန်နေထိုင်နေထိတယ်မှတ်နေတာမကြာသေးပါအောင်ဆယ်မိနစ်စကားမိနစ်ဆိုလို့ရှိရင်နာရာကျင်နာအောင်နာကြိုက်တာခေတာမူရာရာအောင်ကျင်အချင်းရှိတာရိမ့်နာရိမ့်နာဖိတာလေးတာတွန်းနေတာဆွဲနေတာမတွေ့ရပါဘူးလားဟုတ်ပါဘူးအော်ဒီကနာကိုကြီးခံရတာဒုက္ခတုံဒုက္ခပဲကြီးပါလား မထင်လာတတ်ပါဘူးလားအာယုန်နမိတ်တွေကလည်းဘာတွေထင်တတ်ပါလားအတုပတွေရဲ့အလောင်းကောင်းတဲ့အယိုးစုတွေမထင်လာပါဘူးလားမထင်ပါဘူးအမာရိညာအာကောင်းတဲ့ပုံတွေဘွာဘွာကဘွာဟောင်းကြီးဆိုးခဲ့တဲ့ဘွာကြီးလည်းသွားပြီးတော့မြင်တတ်တယ်တဲ့အမျိုးမျိုးဘွာဟောင်းတွေတချို့လည်းမိချောင်းဖြစ်ခဲ့လို့မိချောင်းပုံတရာကြီးလက်ဖြစ်ခဲ့လို့လက်ကြီးပုံတရာကြီးအမျိုးမျိုးပဲတိတ်ဆံဘွာကြီးဖြစ်ခဲ့တယ်သွားထင
ဟောမိဘဟောင်းနေတဲဆူးခဲ့ပါလားကျုံကျုံချမငူရပါဘူးလားဟိုဆင်းရလိုက်တာမဆင်းရပါဘူးလားတုံးတာကတည်းကနာရကျင်နာရရတမျိုးပြီးတမျိုးတမျိုးပြီးတမျိုးပြောင်းလဲပြောင်းလို့ပြောင်းနာလိုက်ချင်လိုက်တာမြဲပါရဲ့လားမြဲပါလားလို့တုံးတာပြောင်းမသိပါဘူးလား วิบัตตนาเตยลาอัธุฏฐะฉัญญันตาตาเนี่ยอัธุฏฐะเนาะลาเกิดอ่ะอะคุดิญญาจ้ะรอฉัญญันตาตาอัธุฏฐะอยู่ยาบายล่ะนาราจินาไก่ตาดิเพ็ดอย่างโหลจินโลวิบัตตนาเตยลาอัธุฏฐะลาสรอกหมอบ่เป็นเนี่ยเวโกไม่ผิดขึ้นน่ะดิไม่ผิดเนี่ยแหละโกอสู้ยาบายล่ะอสู้ไม่ยาดาโหบาลีโหลจ้ะรอไม่ตุยยาบ่าวล่ะตุยยาเลยนิจจทุกขอนัตตะดิไม่ทินทวบ่าวล่ะ เนียจะตั้วพี่โลภะโทสะโมหะไห้ติโหไม่ก้าวเนี่ยไห้ติโหเป็นไหนแล้วเปโลยะตั้วกาวเนี่ยไห้ติอารมณ์อารมณ์อมหะดิโดดเด่นไหนเนี่ยโดดเด่นลาพี่เนี่ยนอกสิงหาสิงหาชุบมาโลเสียตมะดิหญ่นจ้าได้ตันสิงหาสิงหาชุบมาโลญานสินทิสิตัดตั้วเลยอุริยะเบญญะเนี่ยโลยอกตั้วเลยย้อมเปลี่ยนเปลี่ยนผิดตั้วเลย ลีลานาไทมัยนาดิแล้วไม่ရှိတော့นาราจินาอ่อนนาดิแล้วไม่ရှိတော့มูรายาดาดิแล้วไม่ရှိတော့
ပေါ်ပါသွက်လေခាយလုဒါစိတ္တလုဒါကိုယ်ကလည်းပေါ်ပါစိတ်ကလည်းပေါ်ပါခាយမုဒ္ဒရာစိတ္တမုဒ္ဒရာကိုယ်ကလည်းနုညာစိတ်ကလည်းနုညာအမတ္တနာညာတော့ရောက်ရစိတ်တိသိုးနေတာတိစိတ်တိညစ်နေတာတိသူရောညာတော့ကိုယ်ပဲသိုးနေတာပါပဲကမ္မထာဆရာတော်မှာပြန်ပြန်ပြီးတော့ပြောနေတာတိရောက်ရတရားတွေကောင်းပါတယ်အမတ္တနာညာတော့ရောက်ရတာမှတ်လို့မကောင်းတာတရားသဘောအရာကောင်းပါလေ ကြည့်တဉာဏ်ကြတော့ရုပ်ထူးထူးခြားခြားကောင်းတော့မှာပဲအမတ္တနာညာဆိုးနေတဲ့အခါကျတော့ပြောတော့စိတ်ကလည်းဆိုးနေတော့ရှင်ပြားကလည်းကောင်းနေပြုံးနေတပည့်တော်ကသိရတော့မယ်တဲ့တပည့်တော်မသိနိုင်ပါဘူးမသိနိုင်ပါဘူးတချို့ချို့ရောက်ကြလဲကမ္မထာဆရာတွေအပြစ်တင်လို့ပြောတယ်တပည့်တော်အိမ်မာနေတော့စိတ်တရားစိတ်ကောင်းစိတ်မြတ်တွေဖြစ်အခုရှင်ပြားတို့ကြောင်းရောက်လာမှာစိတ်ဆိုးစိတ်ညာနေဖြစ်ကုန်ပြီဖြစ
ကိုယ်ကလည်းပေါ်ပါစိတ်ကလည်းပေါ်ပါကိုယ်ကလည်းနုညစိတ်ကလည်းနုညကာယကံမြတ်တာစိတ်ကံမြတ်တာကိုယ်ကလည်းခံကြံစိတ်ကလည်းခံကြံတဏှာဤထိုင်နေရုပ်ကိုနှစ်နာရီသုံးနာရီနဲ့ဆက်ပြီးတော့ထိုင်လို့ရပါတယ်ကာယပေါင်းမြတ်တာစိတ်ကပေါင်းမြတ်တာကိုယ်ကလည်းလိလာပြီးတာစိတ်ကလည်းလိလာပြီးတာမှတ်စရာအာယုနဲ့မှတ်သိစိတ် အလိုလိုမှတ်နေတကယ်တော့မှတ်နေရတော့ရဲ့ချမ်းသာလို့ကာယကဒုက္ခဆရတိကဒုက္ခတွေတွေးနေရတော့ကိုချမ်းသာစိတ်ချမ်းသာဝိပဿနာပိဋိဒုက္ခတွေနဲ့တွေးနေတော့ကိုချမ်းသာစိတ်ချမ်းသာတွေဖြစ်သွားတယ်။သုံးညာကရံဘုိထတ္တသန္တာစိတ္တသဘိက္ခုနောအာမနုသီရတိဟောတိသမ္မာဓမ္မဝိပဒတောသုံးညာကရံဆင်ညာကမ္မထောင်းကြောင့်တော့ဘုိထတ္တဝင်လျက် သန္တာစိတ္တသာညင်သောဆိတ်ရှိသည်ဖြစ်၍ဓမ္မကောင်းစွာဓမ္မယုတ်တရားနံတရားတို့ဖြစ်ချင်းပြချင်းသောကိုဝိပဒတောဥပဒနာရှိသောဘေကုဏောဘေကုစုတာယောဂိညာအာမနုတိလူတာမနတာမနောမခံစားမတွေ့သည့်၌သောဂတိဥပဒနာပိဋိဒုက္ခရောဖြင့်ပျော်မွေခြင်းသည်ဟောတိဖြစ်ဤသို့ဘဂဝါမြတ်စွာဘုရားသည်ဟောစံကရုဏာရှိစွာပညာအဖြင့် ဟောကြားတော်မူခဲ့ပါပြီ။ဘုရားပြန်ညာလို့ရောက်လာတဲ့ယောဂီပုဂ္ဂိုလ်စိတ်ညာကမ္မထံကြောင့်တော့ချင်းကပြီးတော့ယုတ်တရားနံတရားတွေဖြစ်ချင်းပြချင်းသဘောကိုစွန့်မှတ်ပြီးတော့နေလိုက်တာဥပဒနာပိဋိဒုက္ခတွေ။နဲ့ပျော်မွေ့ပြီးတော့ပျော်မွေ့နေလေရတာလူသားမှမဆိုထားနဲ့ နတ်တမ္မာတို့တော့မှမပြောမွေးနိုင်တဲ့ပြောမွေးခြင်းနဲ့ပြောမွေးနေရတယ်ဥပဒနာတရားအထုတ်တဲ့ပုဂ္ဂိုလ်မှပြောမွေးနိုင်တယ်တဲ့။ရှင်မရှင်မလို့ဆင်းတဲ့ဉာဏ်စင်းနဲ့မြင့်သွားမှလိုက်တကားဟောင်းနေလို့မှလိုက်တကားအဆင်းဖြစ်ပြီးတော့ပြက်သွားဖြစ်ပြီးတော့ပြက်သွားဘယ်နေလို့မှလည်းဆင်းနေဖြစ်ပြီးတော့ပြက်သွားဖြစ်ပြီးတော့ပြက်သွားကြွားတယ်လမ်းနဲ့ချက်လို့မှလည်းခါမလဲဆင်းနေဖြစ်ပြီးတ
Mie ba la sura ba ma lo ba li lo ja ro. Chita bida riya shimya aji ro. Nisya ni tika to siye ba la sura ba ma lo ba li lo ja ro. Chita bida nisya ni ne siye re blu miya ka gwa lu ya ba ni lo blu miya ka gwa lu miya u. Tu tu ko nai tu chita nisya ni ta ve. Ko so miya ba la. Ko so miya ba la sura ba ma lo ba li lo ja ro. Nada ba la. Nisya tuka nada di. Mimi hiya ba u la. Pedia shuru vale. Nisa tuka nada di mino. Magaune hito mau. Doba, toda moha hito mau. Pepita ma pita ba u la. Gaune hito ma. Sinzi ma dubu ala ba u la. Nia ma ja ba u la. Nia ja re. Tajam kena pita miya ugadana shu niara. Hidu bisi ni tane. Makaune hidu go pe, kaune hidu go dua ya si si. Singa singa shuma lo binga nyano yao dware ka. Shida ga ma tinsha lo, ye bie dwa ra be tinsha le, paone lo malen paone, unya le yikne yikne bie dwa. Paonzo ma gombie gombie dwa ra, tinsha sha yi bo la, paine lo malen, paine unya le yikne yikne gombie dwa.
ชาวเรือนนั่นเนี่ยชาวเรือมาเดี๋ยวเข้ามาชาวเรือนนั่นเนี่ยชาวเรือมันยิ่งนี่ยิ่งเนี่ยกงเบียกงเบียตัวละวันนี้ตอนนี้ที่เนี่ยมีอะไรนินจ่ายอ่ะน้าวดัดมาดิเนี่ยที่สิ่งยิ่งเจ้าอาชีพที่ทำอะไรขาดจ้าหรอพ่อเนี่ยลงมาเลยอ่ะพ่อเนี่ยมุยาลีขึ้นเนี่ยกงเบียมาที่สิบอะไรกงเบียปีนี้ลงมาเลยปีนี้มุยาลีขึ้นเนี่ยกงเบียมาที่สิบอะไรไปดูกงเบียชาวเรือนนั่นเนี่ยชาวเรือมาเดี๋ยวเข้ามาดีใจไม่ชาวเรือ
ဒီလိုကောင်းပြန်နေစနေတဲ့ဆင်းရဲတွေလိုများကားကွယ်လို့ရပါလိမ့်မယ်လို့မှကားကွယ်လို့ရတော့ ဒီလိုကောင်းပြန်နေစနေတဲ့ဆင်းရဲတွေလိုများကားကွယ်လို့ရပါလိမ့်မယ်လို့မှကားကွယ်လို့မရဘူးသူတော်တိုင်းသူကောင်းပြန်နေစနေတာပဲကိုယ်အဆိုးမရပါလားကိုယ်အဆိုးမရပါလားဆိုဗမာလိုပါဠိလိုကြတော့နတ္တပါလားအနိစ္စဒုက္ခအနတ္တတွေမြင်သွားတော့ဒီတုပ္ပစီတွေကလောဘဒေါသမောဟဟိတ်တွေမကောင်းတဲ့ဟိတ်တွေပယ်ပြီးသားကောင်းတဲ့ဟိတ်တွေကိုတိုးတက်ကြည့်ပွားလားစေတရားမကြပါဘူးလား ဒီတူပစ္စည်းတရားအသင့်အတင့်ပြည့်စုံသွားပါပြီ။ဒီကဲ့သို့ယနေ့ခုခါ၌ပဋ္ဌာန်းပါဠိတော်လာ၊ဣစီယနိဒိတာပါဠိတော်လာ၊ဒီတူပစ္စည်းတရားကိုနာကြရသဖြင့်နာကြရတော်တိုင်းလိုင်းနာခြင်းချံပေါ်များအထုတ်နိုင်ကြပြီလျှင်မိမိတို့လိုရှိရာတောင်းတတဲ့တရားဥပ္ပယမြတ်တို့ကိုဒုက္ခကတိအင်းငင်းရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကို ဒွေကူတော်ခြင်းဖြင့်ပြင်းပြန်စွာဆက်ရောက်၍မြတ်မောပြုနိုင်ကြပါစေကုန်သတည်း